အားလုံးသောမိတ်ဆွေများမင်္ဂလာပါမြမပလဖောင်းရဲ့ဗေဒင်ကဏ္ဍကိုစောင့်မျှော်ပြီးတော့ကြီးစုနေကြတဲ့ခုနှစ်သားသမီးမိတ်ဆွေများတွင်22ရက်7လ2019ခုနှစ်ကနေပြီးတော့28ရက်7လ2019ခုနှစ်အထိတပတ်တာကာလမှာတွေ့ကြုံမဲ့ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်တဲတော်ဟောသံဟောကြားမပေးခင်ပေါ့နော်တို့ဒီမှာအစီအစဉ်တစ်ခုဒါပြီးခဲ့တဲ့အပတ်ကနေစတာပေါ့နော်အဲ့ဒါတော့မြည်သူမဆိုဒီ horse run video ဖိုင်လေးရဲ့အောက်က comment box ထဲမှာမေးကျင်တဲ့မေးခွန်းတစ်ခုမေးပါအဲ့တော့မေးခွန်းမေးတဲ့အခါကျရင်ဘယ်တင်မမေးနဲ့ရေရရာပဲမေးအာဘလို့ကြီးလဲဘယ်တင်မမေးနဲ့ဘယ်တင်နဲ့ရေရရာဘာကွာလဲဆိုတော့ဥပမာပေါ့နော်ကျမ်းမာရေးကောင်းမလားမကောင်းဘူးလားအဲ့လိုမမေးနဲ့ကျမ်းမာရေးကောင်းနေပါတယ်ကျမ်းမာရေးကောင်းနေမဲ့ရေရရာလေးညွန်ပြပါပေါ့နော်အဲ့တော့ရေရရာပေးမယ်အော်ဗေရင်မေးတယ်ဆိုတာဟိုမှာအလုပ်သွားချောင်းမဲရမလားမရဘူးလားသိကြင်ပါတယ်ပေါ့အဲ့လိုမေးတာပေါ့ကိုယ်စားမို့ရေရရာမေးတာရေရရာမေးတယ်ဆိုတာကိုယ်အတွက်ဘဝမှာအခက်အခဲကြုံနေတဲ့ရေရရာပေါ့ဟိုမှာအကျွေးတွေများနေတယ်အကျွေးဆက်နိုင်ခြင်းနဲ့စသဖြင့်အဲ့တော့ကြိုက်နှစ်သက်တဲ့ရေရရာမေးခွန်းတစ်ခုမေးပါအဲကျွန်ုပ်ကိုယ်တိုင်အလင်းသင်သင်သလိုဝင်ပြီးတော့ဖြေချပေးပါမယ်တကယ်လို့မေးလာတဲ့မေးခွန်းတွေကများလို့မဖြေလိုက်မိဘူးโอเคစိတ်မညစ်နဲ့စိတ်ဓာတ်မကြနဲ့လုံးဝကန်ဆယ်ဖြစ်မသွားပါဘူးနောက်တစ်ပတ်ဗီဒီယိုဖိုင်လေးမှာဆက်ပြီးတော့မေးပါကျွန်တော်ဒီလိုအလင်းအသင်အသင်သလိုဝင်ဝင်ပြီးတော့စူးစမ်းပြီးတော့ဖြေကြားပေးသွားပါမယ်နော်ကဲခொနီယသားသမီးဟော့စတန်ကိုဆက်ပြီးတော့ဟောကြားပေးပါမယ်ပထမဆုံးအနေနဲ့တနင်္ဂနွေသားသမီးတွေအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်နံပါတ်1ကတော့သူကဒင်္ဂါပြား5ခုရဲ့နမိတ်ပေါ့ဖះเจ้าမှာသူကဒင်္ဂါပြား5ခုဗရင်ပေါ့အဲ့ဗရင်ပေါ့ကဲဖះเจ้าရဲ့အပြင်ဘက်မှာနှင်းမုံတိုင်းကြအဲနှင်းမုံတိုင်းကြနေတဲ့အထက်မှာဒုက္ခရောက်နေတဲ့လူ2ယောက်ရဲ့နမိတ်ပေါ့အဲဒုက္ခတဲ့လူ2ယောက်ကလည်းပဲကြည့်ပါအောင်သူကဂျိုင်းတောက်တွေနဲ့ချီမတန်လက်မတန်မတန်မစွမ်းနေပေါ့နော်အဲ့ဒါမျိုးဆိုတော့အဲ့တော့တနင်္ဂနွေသားသမီးတွေဒီကာလမှာလက်ရှိအလုပ်ကိုစိတ်ကုန်ပြီးတော့အလုပ်ကနေထွက်ပြီးတော့နောက်ထပ်အလုပ်တွေပြောင်းရွှေ့ခြင်းစိတ်တွေပေါ်ပေါက်တတ်ပါအဲ့တော့ကောင်းမကောင်းဆိုရင်မကောင်းအလုပ်တဲ့မရှာပါနဲ့ရောလက်ရှိအလုပ်မှာပဲမှေ့နေပါလက်ရှိအလုပ်မှာပဲဟာမိုနီမပြည့်အောင်ပေါ့နော်တတ်နိုင်တော့စူးစမ်းပြီးတော့လုပ်တင်ပါလေနောက်ဒီကလာမှာကိုယ့်ရဲ့ဒုက္ခအခက်အခဲတွေကိုသူတစ်ပါးတို့ထံမှာသွားပြီးတော့အကူအညီမတောင်းပါနဲ့အကူအညီမရမဲ့အပြင်အားနည်းချက်တွေကိုယ်အားနည်းချက်တွေကိုသူများသိသွားတာမျိုးတွေဖြစ်တတ်ပါလေအဲ့တော့ဒီကလာမှာမိမိတို့အနေနဲ့သူတစ်ပါးတို့ရှိရာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေဘာကိစ္စတွေအဲ့လိုအကူအညီမရတတ်ပါဘူးငင်းပဲခံရတတ်ပါလေ။နောက်ရုတ်တရက်မသွားခြင်းမဲ့နဲ့ထပြီးတော့သွားရတဲ့ခရီးတွေပေါ်ပေါက်တတ်ပါလေ။အဲ့တော့ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်ငယ်ဝယ်သူတွေရဲ့အခြေအနေပတ်သက်တဲ့ကိစ္စမှာဆိုရင်လည်းချစ်သူပေါ့နော်ကိုယ့်ရဲ့ဘဝလက်တွဲပေါ့ကိုယ့်ရဲ့ချစ်သူဒုက္ခရောက်လို့အခက်အခဲကြုံလို့ကိုယ့်မှာပူပင်ရတာစိတ်ညစ်ရတာတို့ဒါမျိုးလေးတွေကြုံတွေ့ရတတ်ပါလေအဲ့တော့ဒီကာလမှာကိုယ့်အတွက်ကံသာတာအညံ့လေးတွေအခက်ကလေးတွေကောင်းဖို့အတွက်ပေါ့နော်ကံကောင်းဖို့လက်ပွင့်ဖို့ကံကောင်းတဲ့အယောင်လေးတွေကတော့အဖြူရောင်အနဲ့ရောင်အကျိုးပေးပါတယ်နောက်ထီထိုးတာဝါသနာပါတဲ့မိတ်ဆွေခုနှစ်အစာနှစ်အစုံထီနဘက်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနွားနို့ပေါ့နော်ကတ်လူပူသောပြီးတော့ဆုတောင်းပါအညံ့အခက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသေးမှာဖြစ်ပါတယ်ဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်တနင်္လာသားသမီးတွေရဲ့တဲတော်နမိတ်ကတော့တဲ့အောင်မြင်မှုကိုရအောင်ရှာပွေနိုင်ခြင်းတဲ့အဲ့တော့ဒီတဲတော်နမိတ်တဲမှာဆိုရင်တော့ဒါမြင်းသီးရမက်ကရှေ့မှာအောင်မြင်မှုကိုကိုးစားပြီးတော့တန်လွင်ခဲ့ပေါ့နော်ဒါကိုရသွားတာနောက်ကလူတွေကလည်းသူ့ကိုကူညီပေးတယ်ပံ့ပိုးပေးတယ်လက်ကုပ်တီးပေးတယ်အားပေးပေးတယ်နောက်တော့တနင်္လာသားသမီးတွေဒီကာလမှာနံပါတ်1ကလူအများကြီးထောက်ခံမှုထောက်ပံ့မှုရတတ်ပါတယ်ကိုကိုတိုင်းကဦးစီးဦးဆောင်လုပ်ပြီးတော့ရအောင်လုပ်နိုင်တဲ့အောင်ဘဝအောင်မြင်မှုလုပ်ငန်းအောင်မြင်မှုတွေတည်ကြပေါင်းဖြစ်ထွန်းသွားတတ်ပါတယ်လူအများကိုလက်အောက်ငယ်သားတွေကိုလှုပ်ပေါ်ကင်ဘက်တွေကိုစီယုံတိမ့်သွင်းနိုင်တဲ့ကံတရားအရေးချင်းတွေရရှိတတ်ပါတယ်ဒီကားမှာကိုအနေနဲ့အနှစ်နှစ်လာလာစူးစမ်းခဲ့တဲ့စူးစမ်းမှုတွေပြန်ပြီးတော့ဖူးပွင့်လာတာတို့ပြန်ပြီးဝေစားလာတာတို့ဒါမျိုးတွေကြုံတွေ့ရကိုစိုက်ပြိုးခဲ့တဲ့ဟာတွေကိုကိုကပြန်ပြီးတော့ရရှိမဲ့ကံကြမ္မာမျိုးရှိပါတယ်အ
အဲ့တော့ငရွယ်သူတွေအခြေအနေပတ်သက်တဲ့ကံကြမ္မာဆိုရင်လည်းချစ်သူရဲ့ကိုယ့်အပေါ်မှာပေါ့နော်လေးနက်မှုတွေကိုဆုံးဖြတ်ခိုင်မာမှုတွေကိုပြတဲ့အချိန်ကာလမျိုးကြုံပါလိမ့်မယ်အဲ့တော့တနက်လာသားသမီးတွေဒီကာလမှာဘာတွေလိုအပ်လဲဆိုတော့ဘဝကိုတက်တက်ကြွကြွသွားပါပျော်ပျော်ရွှင်ရွှင်လုပ်ပါအခက်အခဲတွေကိုရင်ဆိုင်ပါအဓိကကတော့ကိုယ့်ရဲ့စီယုံနိုင်တဲ့တိမ်သွင်းနိုင်တဲ့ပါဝါပေါ့နော်စွမ်းအားကိုအသုံးချပါဒါဆိုရင်တော့အေကံမုတ်ကြောင့်အောင်မြင်မှုရပါလိမ့်မယ်။အဲဒီကလာမှာကိုယ့်အတွက်ကံစားတာမြင့်အောင်ကောင်းအောင်ကံကောင်းတဲ့အယောင်လေးတွေကတော့အနဲ့ရောင်တို့အဝါရောင်တို့အကျိုးပေးပါလိမ့်။နောက်ထီထိုးတာဝါသနာပါတဲ့မိတ်ဆွေတွေခုနှစ်အစငါအစုံပေါ့နော်ထီနံပါတ်ကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဓမ္မပေါက်ကတ်လူပါဆုတောင်းပါ။အညာအခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်။ဆက်လက်ပြီးတော့အင်္ဂါသာသမီများအတွက်တဲရော့နမိတ်ဖတ်ကြပေးပါဖြစ်ပါတယ်။အင်္ဂါသာသမီးတွေအတွက်ကြာလာတဲ့တေရော့နမိတ်ကတော့ဖုံးတော်ကြီးတစ်ပါးရဲ့နမိတ်အဲ့ဖုံးတော်ကြီးရဲ့ရှေ့မှာတပည့်နှစ်ဦးပေါ့နော်အဲ့တပည့်နှစ်ဦးကဖုံးကြီးရဲ့ဖုံးတော်ကြီးရဲ့အမိန့်ကိုနာခံနေတဲ့အချိန်ပေါ့အဲရှေ့မှာဆိုရင်လဲအလယ်မှာဆိုရင်လဲဒီတော့တန်လေးပေါ့နော်တော့တန်လေးကိုကန့်လန့်ဖြတ်ထားတဲ့နမိတ်ဖြစ်ပါတယ်နောက်ဖုံးတော်ကြီးရဲ့လက်ထက်မှာဆိုရင်လဲသူတို့ဖုံးကြီးရဲ့အတုံးဆောင်အသင်္ကေတပစ္စည်းပေါ့အဲ့တော့ပြောချင်တာကတော့အင်္ဂါသာသမီးတွေခုပြီးခတ်ပြီးအစင်နဲ့စားတတ်တာပေါ့အဲ့တော့အလုပ်တစ်ခုကိုကလိုက်ရှာတယ်ရှာကြရအောင်မလို့ကိုကိုတငယ်ချင်းကိုမိတ်ဆွေကိုအတိအာတငယ်ချင်းဒီမှာအလုပ်လာရောက်အလုပ်ရနေပြီအိမ်နိုင်ရာရောက်ကိုအလုပ်လာပြောတာမျိုးတွေဂျုံတွေ့ရတတ်ပါလေနောက်ကိုရဲ့လုပ်ငန်းတွေထဲမှာမိတ်ဆွေတွေအပေါင်းအသင်းတွေဟာယင်းနှီးမြှုပ်နှံမှုတွေလာပြီးတော့ထဲ့ဝင်တတ်တယ်ကောင်းမကောင်းဆိုရင်ဖုံးကြီးနမိတ်ဖြစ်တဲ့အတွက်အင်မတန်ကောင်းပါတယ်နောက်တော့လက်ခံသင့်တယ်နောက်ရုပ်တရက်ကိုအိမ်ပေါ့နော်ကိုရဲ့အလုပ်ကိုနေတဲ့နေရာကိုဘာသာရေးနဲ့ပတ်သက်တဲ့ပုံတော်တွေပေါ့ရောက်လာတတ်ပါတယ်ဖရာပုံတော်တို့ဖုန်ကြီးပုံတို့နောက်ဖုန်ကြီးရန်နေကြွလာတာတို့ဒါမျိုးတွေလည်းဖြစ်တတ်ပါတယ်ယုတ်တဲ့အကာလဒါနာလို့ခေါ်တဲ့အခါမလင်ပဲယုတ်တဲ့ကောက်ပြီးလှူဒန်းတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့အင်္ဂါသားသမီးတွေအတွက်ဒီကာလမှာအကောင်းဆုံးကတော့စိတ်ကိုအေးအေးချမ်းချမ်းလေးနဲ့ဖရာသွားတာတို့ဘာသာရေးနဲ့ပတ်သက်တာတွေလှုပ်တာတို့အဋိဌာန်တွေဝင်တာတို့ဒါမျိုးတွေပြုတ်လုဆောင်ရွက်တဲ့အချိန်ကာလဖြစ်ပါတယ်။အလုပ်တွေဆိုရင်လည်းပဲစိတ်သွားတိုင်းကိုပါပြီးအောင်မြင်မယ်၊ရည်ရွယ်ထားတဲ့အတိုင်းဖြစ်ဖို့ရှိပါတယ်။ငရယ်သူတွေရဲ့အခြေအနေပတ်သက်တဲ့ကံကြမ္မာဆိုရင်တော့ထူးထူးခြားခြားအားဖြင့်တော့အခြေအမှဒါစိတ်ဝင်စားသလိုပေါ့နော်။ဖြစ်ပြီးတော့တယောက်နဲ့တယောက်အဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်။နောက်အင်္ဂါသားသမီးတွေအထူးကောင်းတာတော့အရန်ကောင်းတဲ့အကြံစီကတော့ဟလာပညာရေးပေါ့နော်။ပညာရေးကိစ္စ၊စာမွေးဖြည့်သွတဲ့ကိစ္စ၊သင်တန်းတက်တဲ့ကိစ္စနောက်တော့ဘွဲတစ်ခုခုယူဖို့ကိစ္စတွေလုပ်နေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေရှိရင်အရန်ကောင်းပါလေအင်တိုင်းအတိုင်းလုပ်ပါเนาะဆရာစမားတွေအားစကူညီပံ့ပိုးပြီးတော့အောင်မြင်မှုရတတ်ပါလေအဲ့တော့ဒီကလာမှာကိုယ့်အတွက်ကံစားတာကောင်းဖို့အတွက်ကံမြင့်ဖို့အတွက်ကံကောင်းစေတဲ့အရာအနီရောင်အပြာရောင်ဝတ်ပါစောင့်ပါအဲ့တော့ထီတော်တော်ဝါသနာပါတဲ့မိတ်ဆွေတွေ1စ6စုံထီနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံးရေကပ်ပါဆုတောင်းပါအညာအခိုက်ကလေးတွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်ဆက်လက်ပြီးတော့ဗုဒ္ဓဟူသာသမီးမိတ်ဆွေများအတွက်တဲရော့နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်ဗုဒ္ဓဟူသာသမီးတွေအတွက်ကြလာတဲ့တဲရော့နမိတ်ကတော့ဒုံငါးချောင်းဆိုတဲ့နမိတ်ပေါ့ဒီတဲမှာလူငါးယောက်လူငါးယောက်ကဒုတ်တယောက်တစ်ချောင်းကင်ထားတယ်ပြီးတော့သူတို့ဟိုလာရံပြစ်နေတာတော့မဟုတ်ဘူးတကခုခုကိုဝိုင်းပြီးတော့စောက်လုံနေတာပေါ့နော်အဲ့ဒီနမိတ်ဖြစ်ပါတယ်အဲ့တော့ဗုဒ္ဓဟူသာသမီးတွေပူတွဲပေါင်းဆက်ဆက်တူရှယ်ယာလုပ်ငန်းတွေပေါ်ပေါက်တတ်ပါလေကိုလုံးမဲ့အလုပ်ထဲမှာသူတစ်ပါးတွေကအဲ့လိုရှယ်ယာတွေပါလာထည့်မယ်ဆိုရင်လည်းအင်မတန်ကောင်းတယ်လက်သင့်ခံသင့်ပါလေအလုပ်ထဲမှာဆိုရင်လည်းပဲဒီမိမိတို့ပေါ့နော်ဝိုင်းပြီးတော့ကူညီပေးမဲ့လုပ်ဖို့ကံပဲတွေနောက်ကိုယ်ပံ့ပိုးပေးမဲ့လက်အောက်ငယ်သားတွေကိုယ်ဝိုင်းပြီးတော့အကြံကောင်းညံကောင်းတွေပေးမဲ့ဆရာကောင်းသမားကောင်းတွေရဲ့ဂုဏ်ကျေးဇူးတွေကြောင့်အောင်မြင်မှုရမယ့်အခြေအနေမျိုးရှိပါအဲ့တော့ဒီကလာမှာဗုဒ္ဓဦးသားသမီးတွေစီးပွားရေးဆိုရင်လည်းပဲအောင်မြင်တတ်ပါတယ်။ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေထူးထူးခြားခြားအကျိုးပေးပြီးတော့အောင်မြင်တတ်တယ်။ရစရာကြီးတဲ့ငွေတွေချော့ချော့မော့မော့ရတတ်တယ်။ကြောက်ခဲရေပိုဆိုလိုပဲထင်းငော်နေတဲ့ကြန့်ကြာနေတဲ့ငွေတွေပြန်ပေါ်လာတတ်ပါတယ်။အဲ့တော့ဒီကလာမှာဗုဒ္ဓဦးသားသမီးတွေအတွက်လိုအပ်တာကတော့ဘာလဲဆိုတော့ပျော်ပျော်ရွှင်ရွှင်လုပ်ပါ။တယောက်တည်းမလုံးနဲ့မိတ်ဆွေတွေအပေါင်းအသင်းတွေလုပ်ဖို့ကံပဲတွေအထက်လူကြီးဆရာသမားတွေနဲ့တိုင်ပင်ပြီးတော့မှလုပ်ပါအားလုံးရဲ့ကုညီပတ်ဖို့ပေးမှုကိုချောချောမမောရတတ်ပါတယ်။နောက်ငရယ်သူတွေရဲ့အခြေအနေမှာဆိုရင်လည်း
ကိုနဲ့ကိုချစ်သူနဲ့ကိုဝိုင်းပြီးတော့ကိုညီပေးတာလို့ပံ့ပိုးပေးတာလို့အကြံကောင်းညံကောင်းပေးတာလို့ရတတ်ပါတယ်အဲ့တော့ဒီကလာမှာကိုအတွက်ကံမြင့်ဖို့ကံကောင်းဖို့အတွက်ကံကောင်းတဲ့အရာအနီရောနောက်နီညိုရောကောင်းပါတယ်နောက်ထီတိုးတော်ဝါသနာပါတဲ့မိတ်ဆွေတိအစ3အစုံထီနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံတို့ခေါက်ဆွဲကတ်လူပူဇော်ပြီးတော့ဆုတောင်းပါအညာအခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်ဆက်လက်ပြီးတော့ကြာသာပရိသတ်သမီးများအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်ကြာသာပရိသတ်သမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကတော့မှော်ဆရာဆိုတဲ့နမိတ်ပါမှော်ဆရာလက်တစ်ဖက်ကကောင်းငင်ကိုထိုးထားတယ်လက်တစ်ဖက်ကမဟာပထဝီမြေကြီးကိုထိုးထားတယ်ပေါ့နော်လက်မှာတော့အနန္ဒစွမ်းအင်လို့တတ်မှတ်ထားတဲ့မွေမိကိုမျိုးထားတဲ့ကပတ်ပတ်ထားတယ်ရှင်းပါဆိုရင်တဲတော်ရဲ့အဆောက်သုံးဆောင်ပစ္စည်းပေါ့နော်ဓာတ်ကြီးလေးပါပေါ့ကိုစားပြုဓာတ်ဒုတ်ခွက်ဓာတ်ကျဲပေါ့ဒီမျိုးရှိရပေါ့သူချင်းမှာနှင်းဒီဘန်ကင်းရှိရပေါ့အဲ့တော့မှော်ဆရာဆိုတဲ့တဲတော်နမိတ်ကဘာလဲဆိုတော့ ready ဖြစ်ပြီးအစင်းသင်းဖြစ်ပြီးလှုပ်ဖို့ပဲကျန်တော့တယ်အဲ့တော့ကြာတော်လေးသားသမီးတွေဘာတွေးနေတာလဲဘာငေးနေတာလဲမတွေးနဲ့လှုပ်ရကြည့်တာကောက်လုံလိုက်တော့ stand down ဆိုစတင်ပါအမြန်ဆုံးစတင်လိုက်ပါစီအလုံးသွားရှောင်ပဲစိတ်ကူးကြည့်တဲ့မိတ်ဆွေချက်ချင်းသွားရှောင်ချက်ချင်းထူကြတတ်ပါလေအလုံးငန်းတစ်ခုကိစ္စတော့ပြောမယ်ချက်ချင်းတော့ပြောပါပေတာပေါင်းအောင်မြင်မှုရတတ်ပါလေအဲ့တော့စီးပွားရေးနဲ့ပတ်သက်တာတွေအလုပ်ကံတွေပတ်သက်တာတွေနော်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာမျက်လက်ပြလိုက်သလိုပဲထူထူခြားခြားအပြင်တော့အောင်မြင်သွားတတ်ပါလေရုပ်တရက်ထပြီးတော့သွားရတဲ့ခရီးတွေသွားတတ်ပါလေကောင်းသောခရီးတွေဖြစ်တတ်ပါလေအဖို့အသင်းနဲ့သွားတဲ့ခရီးမျိုးမဟုတ်ပဲနဲ့တယောက်တည်းသွားတဲ့ခရီးမျိုးတွေဖြစ်တတ်ပါတယ်ခရီးနဲ့ပတ်သက်ရင်ကောင်းပါတယ်။နောက်ငွေကြေးတွေရုပ်တရက်အစဉ်ပြေသွားတာမျိုးတွေဖြစ်တတ်ပါတယ်။လျှောက်ထားတဲ့အလုပ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။ကိုယ့်ရဲ့ရင်းနှီးမြှုပ်နှံထားတဲ့စီးပွားရေးလုပ်ငန်းတွေအောင်မြင်တာမျိုးတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့ကြာသာပရိသတ်သမီးတွေဒီကာလမှာအရေးကြီးဆုံးကိစ္စကတော့အိမ်မနေနဲ့ထိုင်မနေနဲ့တွေ့ဝေမနေနဲ့ stand down စလိုက်ပါ။ဘာပဲဖြစ်ဖြစ်ဘာအကြံစီပဲဖြစ်ဖြစ်စတင်လိုက်ပါဧကမုတ်ချာအောင်မြင်မှုရတတ်ပါတယ်ငရတုတရအခြေအနေပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ချစ်သူနဲ့ခိတခဏခွဲခွာတာတို့ဝဲကွာနေရတာတို့အဲ့လိုမျိုးတွေဖြစ်တတ်ပါတယ်နော်အဲ့တော့ဂျာလာပရသသမီးတွေအတွက်ဒီကာလမှာကံမြင့်အောင်ကံကောင်းဖို့ကံကောင်းစေတဲ့အယောင်လေးတွေပေါ့နော်ဘာပဲဖြစ်ဖြစ်ကိုယ်ကကိစ္စချင်းဝစ်သွားဆောင်သွားလို့ရတာပေါ့အဲ့ဒါတော့အဖြူရောင်တို့အစိမ်းရောင်တို့ကောင်းပါတယ်နောက်ထီတော်တာဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေဒါလေးစားနှစ်စုံထီနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုလက်ဖက်ရည်ပေါ့နော်တစ်ခွက်ကတ်လူပူဇော်ပြီးတော့တည်တည်ချာချာဆူတောင်းလိုက်ပါအညာအခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်ဆက်လက်ပြီးတော့တောက်ကြသားသမီးမိတ်ဆွေများတွေတဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်တောက်ကြသားသမီးမိတ်ဆွေတွေတွေကြလာတဲ့တဲတော်နမိတ်ကတော့ဓာတ်သုံးလက်ဓာတ်သုံးလက်နမိတ်ဖြစ်ပါတယ်ဓာတ်သုံးလက်နမိတ်ကသူကနှလုံးသားကိုပေါ့နော်အသင်းနှလုံးကိုဓာတ်သုံးလက်ဆိုက်ထားတာပေါ့အဲ့တော့နှလုံးသားကိုဓာတ်ဆိုက်တယ်ဆိုတော့မကောင်းပေါ့မကောင်းပေါ့နော်အဲ့တော့တောက်ကြသားသမီးတွေဒီကလာမှာစိတ်ညစ်စရာလေးတွေတစ်ခုပြီးတစ်ခုကြုံရတတ်ပါအာအိမ်တွက်လည်းစိတ်ညစ်ရတယ်အာအထက်လူကြီးနဲ့အဆင်မပြေလို့လည်းစိတ်ညစ်ရတယ်အလုပ်ကပြောင်းရမလို့လို့ရွှေ့ရမလို့လို့ဖြစ်နေလို့စိတ်ညစ်ရတာမျိုးတွေလည်းကြုံမယ်ရတဲ့ကွာကျမ်းမာရေးမကောင်းလို့စေယုံစီကံပြပြေးရတာမျိုးတွေလည်းကြုံတတ်တယ်ပေါ့နော်အဲ့တော့တောက်ကြသားသမီးတွေအတွက်အကြံဉာဏ်ပေးချင်တာကတော့ဒီကလာမှာစိတ်လှုပ်ရှားစေမယ့်ကိစ္စပေါ့နော်စိတ်တက်နှလုံးကုန်မြန်စေမယ့်ကိစ္စတွေဆိုရင်ရှောင်ပါ။နောက်လောင်းကစားနဲ့ပတ်သက်တာတွေထူးထူးခြားခြားအကျိုးမပေးပါဘူး။နောက်ဖြာလန်းစည်းပွားရေးတွေပါလေအကျိုးမပေးပါဘူး။သူတစ်ပါးကိုစိတ်နှလုံးယုံကြည်ပြီးတော့လုပ်ရမယ့်ပတ်စံချီတာလို့ငှားတာလို့အာမခံတာလို့အဲ့လိုမျိုးတွေခိတကနရှောင်ကျင်သင့်ပါလေ။နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေလောင်းကစားတွေမလုပ်သင့်ပါဘူးနော်။ဒီကလာမှာလက်ရှိအလုပ်ကနေတခြားအလုပ်ကိုပြောင်းရွှေ့သွားကျင်ရလာအောင်လက်ရှိလုံမှာစိတ်ညစ်စရာလေးတွေကြုံတွေ့ရတတ်ပါတယ်အထက်လူကြီးနဲ့အဆင်မပြေဖြစ်တတ်ပါတယ်ကိုယ့်ရဲ့လက်အောက်ငယ်သားတွေကိုတော်လန့်ခြင်းပုံကန့်ခြင်းမျိုးတွေကြုံတွေ့ရတတ်ပါတယ်အချမ်းပါးရဲ့ပတ်သက်ရင်တော့တခြားမဟုတ်ဘဲနဲ့နှလုံးဖြစ်တတ်ပါတယ်ပေါ့နော်အဲ့တော့ဒီကလာမှာကိုယ့်အနေနဲ့ယောနီသောမနတိကာရာတင်းတင်းမြတ်တာတဲ့အတွေ့အကြုံတွေတွေးပါဘာသာရေးနဲ့ပတ်သက်တာတွေလုပ်ပါစိတ်နှလုံးကိုတုံ့လှုပ်ခြောက်ခြားစေမယ့်ကိစ္စတော်တော်များများကိုရှောင်ကျဉ်လာလက်ရှိအခြေအနေနဲ့ပိုမကောင်းလာရင်တောင်မှလက်ရှိအခြေအနေနဲ့စုပ်ယုံမသွားအောင်ကြိုးစားတင့်တဲ့အချိန်ကာလမျိုးဖြစ်ပါတယ်
ငရတူရဲ့အခြေအနေပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့နှလုံးသားတို့ကဓာတ်သုံးလက်စိုက်တာဖြစ်တဲ့အတွက်သုံးပွင့်ဆိုင်ဇလန်းမျိုးတွေအဖြစ်ပြက်တွေကြောင့်စိတ်တော့ကရောက်ရတတ်ပါတယ်အဲ့တော့ဒီကလာမှာကိုယ့်အတွက်ကံကောင်းဖို့အတွက်အယောင်ပေါ့နော်အဲ့ဒါတော့အဝါယောင်နဲ့နီညိုယောင်နဲ့ကောင်းပါတယ်ထီတော့တာဝါသနာပါတဲ့မိတ်ဆွေ53ဆုံးထီနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုပေါ့စီတဲ့ကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံအခိုက်ကလေးတွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်ဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများအတွက်တဲရော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်စနေသားသမီးတွေတွင်ကြလာတဲ့တဲရော်နမိတ်ကတော့ဟာမစ်ယသေးဆိုတဲ့နမိတ်ဖြစ်ပါတယ်ဒီနမိတ်ကတော့အသက်ကြီးနေတဲ့ယသေးကြီးတစ်ပါးပေါ့နော်လက်တစ်ဘက်ကမိရင်ကိုကင်တာတယ်လက်တစ်ဘက်ကတော့တောင်မွေးကိုကင်တာတယ်ပြီးရင်အင်မတန်ဟိုမှာရေခဲတွေဖုံးလွှမ်းနေတဲ့တောင်ထိပ်အမြင့်တနေရာကိုရောက်နေတဲ့နမိတ်ဖြစ်ပါတယ်အဲသူကင်ထားတဲ့မိရင်ဟာထွန်းလင်းနေတဲ့နမိတ်ပါ။ဒါမှမဟုတ်စနေသားသမီးတွေဒီကလာမှာခရီးဝဲသွားတတ်ပါလား။ကောင်းသောခရီးဖြစ်တတ်ပါလား။ခရီးနဲ့ပတ်သက်တဲ့ကိစ္စတွေထင်းငော့ကြံ့ကြာနေတဲ့ဒါကိစ္စတွေချင်းပြေလည်သွားတာမျိုးတွေချောချောမောမောအောင်မြင်သွားတာမျိုးတွေဖြစ်တတ်ပါလား။နောက်စနေသားသမီးတွေအတွက်အထူးပေါ့နော်။ဒီကလာမှာတော့ဟိုပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်မှုရတတ်ပါလား။အဲတော့သင်တန်းကိစ္စသောဝေပြေဆုံးမဲ့ကိစ္စနိုင်ငံရောပညာတော်သင်သွားမဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်မှုရတတ်ပါတယ်။နောက်ဒီကလာမှာတက်ကြီးရွယ်ဦးတွေရဲ့အကူအညီရတတ်တယ်လို့တက်ကြီးရွယ်ဦးတွေရဲ့အကြံဉာဏ်ကိုယူပြီးလုပ်မယ်ဆိုရင်ဘဝမှာပို့ပြီးတော့အောင်မြင်မှုရတတ်ပါတယ်။အဲ့တော့ကိုယ့်အနေနဲ့အလုပ်ထဲမှာဆိုရင်လည်းအထက်လူကြီးကြီးကအကြံဉာဏ်တောင်းပါ။ကိုယ့်အိမ်မှာဆိုရင်လည်းကိုမိဘအကြီးအကဲကြီးကအကြံဉာဏ်တို့အကြံကောင်းဉာဏ်ကောင်းတို့အဲ့ဒါတွေတောင်းပြီးတော့အလုပ်လုပ်မယ်ဆိုရင်ဧကံမုတ်ချအောင်မြင်မှုရတတ်ပါတယ်အဓိကတော့စနေသားသမီးတွေခရီးသွားရမယ်သင်တန်းတက်ရမယ်ဘဝရဲ့အောင်မြင်မှုရမယ်အကျိုးပေးတဲ့ကိစ္စတွေဖြစ်မယ်ကျမ်းမာရေးကတော့တတကုသတိထားမှာဒီမျက်မှန်ပေါ့နော်မျက်မှန်အမျက်စီတို့မျက်မှန်တို့စေုံစေကန်နေပြတာတတ်ပါတယ်နော်အငယ်ရသူတွေရဲ့အခြေအနေပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ချစ်သူအဝေးကိုထွက်သွားတဲ့ချစ်သူကိုပြန်လည်ပြီးတော့မျောလင့်ပြီးတော့ဆောင်ခိုင်းရတဲ့ဂိမ်းမျိုးကြုံမယ်ဒီကလာမှာကိုယ့်အတွက်ကံသာတာကောင်းဖို့ကံမြင့်ဖို့ကံကောင်းစေတဲ့အယောင်လေးတွေကတော့အနဲ့ရောင်အဖြူရောင်ကောင်းပါတယ်။နောက်နှစ်အစားခွန်ဆုံးထီနံပါတ်ကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုကိတ်မုတ်နှစ်ချက်ကတ်လူပူဇော်ပြီးတော့ဆုတောင်းလိုက်ပါ။အញ្ញံအခိုက်ကလေးတွေပြေပြောပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်။ကဲအခုဆိုရင်တော့တနင်္ဂနွေစစနေဆုံးပေါ့နော်။ခဏရသားသမီးအားလုံးကကြလာတဲ့ကံကြမ္မာအစိုးကောင်းတွေအတွက်ဟောကြားပေးခဲ့တာဖြစ်ပါတယ်အခုဆက်လက်ပြီးတော့ခုနှစ်သားသမီးတွေကျွန်တော်ရဲ့မိတ်ဆွေတွေပေါ့နော်ဘသူပဲဖြစ်ဖြစ်လွယ်လွယ်ကူကူပြုတ်လုပ်လို့ရမယ်ရရာနီးလန်းလေးတွေကိုအပတ်စဉ်ပြောပြပေးနေတာပေါ့နော်ဟောဒီတစ်ပတ်မှာပြောချင်တဲ့ရရာကတော့နိုင်ငံခြားတင်မောသားတွေအတွက်ပေါ့နော်တင်မောသားတင်မောသမီးတွေအတွက်ဟာတင်မောသားပဲကြားဥပါတယ်မဟုတ်ဘူးအခုတင်မောသမီးတွေရှိတယ်တင်မောလိုက်တဲ့မိန်းမပြောမိန်းကလေးတွေရှိတယ်ဗောနော်ငါတို့ကတင်မောသားပဲကြားဘူးလေနိုင်ငံသားတင်မောဆိုရင်ဒါယောက်ျားတွေပဲချမ်းချမ်းနန်းနန်းခိုင်ခိုင်မောမောယောက်ျားကြီးတွေပဲသွားတယ်လို့တင်တာအခုကျွန်တော်ရဲ့ဗေဒင်ဟောကမှာဒါမိန်းကလေးတွေလာဗေဒင်မေးတယ်မေးတဲ့ခါကျတော့အာဘာလုံးမှာလဲဘာကိစ္စလဲဆိုတင်မောတဲ့တင်မောတက်မှာတဲ့အဲ့တော့အဲ့လိုမျိုးတွေလည်းရှိတယ်ဗောနော်အဲ့တော့သူကတင်မောသားလို့မပြောတော့ဘူးတင်မောသမီးတွေရောသားတွေရောဗောနော်တင်မောနိုင်ငံသားတင်မောသွားဖို့ထင်းငော့နေတဲ့ကြံ့ကြာနေတဲ့ခက်ခဲနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ပြုလုပ်လို့ရမယ့်ရည်ရွယ်လေးပါအဲ့ဒါတော့တင်မောသည့်အမဲ့ကို6စိတ်စိတ်လိုက်တင်မောသည့်အမဲ့တလုံးကို6စိတ်စိတ်လိုက်ပြီးရင်လင်မန်းထဲမှာထည့်လိုက်ပြီးတော့ချင်းအဲ့တင်မောသည့်တစ်စိတ်ပေါ်မှာဒဂွန်လုံးတစ်လုံးထိုးလိုက်ဒီဖျားဆောင်တန်းနေပါတယ်မှာဝယ်လို့ရတယ်ပေါ့နော်ဒဂွန်လုံးထီးတို့ဒဂွန်တို့အဲ့ဒဂွန်လုံးဒဂွန်လုံးလေးတစ်လုံးစီဒဂွန်လုံးကလည်း6လုံးပေါ့တင်မောသည်60တစ်စိတ်ပေါ်မှာတကွန်လုံးလေးလုံးလိုက်ထိုးလိုက်ထိုးပြီးသွားလို့ရှင်ဖရာကိုလှူပြီးတော့နိုင်ငံသားတင်မောအမြန်တက်ရပါစေကုမ္ပဏီကောင်းကောင်းအမြန်ရပါစေအခုချိတ်ထားတဲ့ကုမ္ပဏီနဲ့အဆင်ပြေပါစေစသဖြင့်ကိုဖြစ်တင်တာကိုလေးလေးနက်နက်အာယုံပြုပြီးတော့ဆူတောင်းလိုက်ပါဒါဆိုရင်တော့မိမိတို့ကြုံတွေ့နေရတဲ့နိုင်ငံသားတင်မောခရီးကိစ္စတွေအမြန်ဆုံးချော့ချော့မောမောသွားရောက်ရတာမျိုးတွေကြုံပါလိမ့်မယ်ကဲဒီဗီဒီယိုပိုင်းလေးကိုအပတ်စဉ်ပေါ့နော်စောင့်မျှော်ကြည့်ရှုနေကြတဲ့ကျွန်တော်ရဲ့မိတ်ဆွေတွေရောအခုမှကြည့်တဲ့မိတ်ဆွေတွေရောအားလုံးကိုကျေးဇူးတင်ပါတယ်နော်အားလုံးသော
ကျွန်တော်မိတ်ဆွေပေါင်းကိုကြီးချမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေကျွန်တော်ရဲ့ဘေရင်ဟောကန်တော့တာဂေတာအဝိုင်းတရားချစ်တော်ဖခင်မှာဟောကန်ဖွင့်ထားပါတယ်လစဉ်လာတိုင်းတရက်နေ့ရနေပြီးတော့25ရက်နေ့ဒီဟောကန်ဖွင့်ပြီးတော့25ရက်နေ့ရနေပြီးတော့လကုန်ဒီဟောကန်ပိတ်ပါတယ်နော်အားလုံးသောကျွန်တော်ရဲ့မိတ်ဆွေပေါင်းကိုကြီးချမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒလိုရင်ဆန္ဒတလုံးတော်ပါတယ်ရရှိနိုင်ကြပါစေလို့ဆုတောင်းမြတ်တာများလေးလေးနက်နက်ပို့တာပေးလိုက်ရပါတယ်